Spider-Man ဆိုတာနဲ့ကျွန်တော်တို့က Peter Parker ဒါမှမဟုတ် Miles Morales ကိုပဲပြီးမြင်ကြတာပါဒါပေမဲ့ Marvel က2023မှာတကယ်ကိုထူးဆန်းလွန်တဲ့ Spider-Man တစ်ယောက်ကိုပေးခဲ့ဘူးတယ်ဒီ Marvel Comic ထဲမှာ Nightcrawler တစ်ယောက်က Spider-Man ဖြစ်လာရတဲ့အကြောင်းရင်း Uncanny Spider-Man အကြောင်းကိုကျွန်တော်ဒီနေ့ပြောပြတော့မှာဖြစ်ပါတယ်ဆိုတော့ဒီဗီဒီယိုကိုစိတ်ဝင်စားတယ်ဆိုရင်ဘာမိမှာဆို channel လေးကို like share subscribe လုပ်ဖို့လည်းမမေ့ကြပါနဲ့အောင်ဆိုတော့ဗီဒီယိုလေးကိုဆက်လိုက်အောင် Okay, let's go. Nightcrawler ဆိုတာ H-Man မန်ပါဝင်အဖွဲ့ဝင်တအုပ်ဖြစ်တဲ့ mutant တစ်ကောင်လို့လည်းပြောလို့ရတယ်ဒီကောင်ရဲ့အနောက်မှာအမြင့်အရှိရှိပြီးတော့ဒီကောင်လက်တွေခြေထောက်တွေကလည်း၃ချောင်းစီပဲရှိတယ်သူရဲ့အစွမ်းကတနေရာနဲ့တနေရာကို teleport လုပ်နိုင်စွမ်းရှိတယ်ဒါမဲ့ဒီ comic ထဲမှာတော့ Spider-Man ဖြစ်နေရတယ်ဘာလို့ Spider-Man ဖြစ်နေရလဲဆိုတော့ကျွန်တော်ချက်ပြန်ပြောပြOkayဇလန်ရဲ့အစမှာလူတစုကလူခန္ဓာကိုယ်အင်္ဂါအစိတ်ပိုင်းတွေမောင်ခိုရောင်းဖို့ခိုးထုတ်ပြီးတော့ထွက်ပြေးနေကြတာအဲ့ဒီမှာတို့လှုပ်ထားတာတခုရှိတယ်ဒါက Spider-Man Homecoming ရုပ်ရှင်တွေကအယူဆကိုယူသုံးလာတာပါဒီပုံမှန် Spider-Man တွေဖြစ်တဲ့ Miles Morales ဒါမှမဟုတ် Peter Parker တို့ကမြို့ထဲမှာဆိုရင်အဆောက်အဦတွေကိုအမြင်နဲ့လွယ်ပြီးလိုက်ရတာလွယ်တာမလို့ဒီရာဇဝတ်ကောင်တွေက Central Park ဆိုတဲ့ပန်းခြံတန်းကိုဖျက်ပြေးကြပါတယ်ပြီးတော့တို့ပါဇက်ကပြောနေကြပါတယ်ဘာလို့ဒါကိုတဲ့အရင်ကဘယ်သူမှမတွေးမိကြတာလဲလို့တော့ပုံမှန်ဆိုရင်တော့ဒါကမှန်ပေမဲ့တို့မတွက်မိတာက Nightcrawler တယောက်က Spider-Man ဝစ်စုံနဲ့ပေါ်လာတာပါပဲသူကြည့်ရတာစောင်းအောင်လမ်းပါတယ်ဒီ Nightcrawler ကို Spider-Man အနေနဲ့ဘယ်လိုမြင်လဲဆိုတာကိုလည်း comment မှာတစ်ချက်လောက်ပြောခဲ့ကြအောင်တကယ်တော့ Nightcrawler က Spider-Man အဖြစ်ပို့ပြီးထိရောက်ပါတယ် Peter Parker ကအမြင်နဲ့ပဲလွယ်နိုင်ပေမဲ့ Nightcrawler ကတော့ teleport လုပ်နိုင်လို့နေရန်လဲတတ်နိုင်တယ်ပြီးတော့ Peter လောက်တော့ခွန်အားမကြီးပေမဲ့ဒီတိုက်ပွဲမှာတော့ Nightcrawler ကအသာစီးအေးဆေးလေးရတော့ပါတယ်ဒီ Five Sense အတွင်းမှာ Nightcrawler က Astra Sword ဆိုတဲ့ဝိညာဉ်သားကိုထုတ်တုံးလိုက်တော့ရန်သူတွေကဘာလို့ဘာကန်ရမှမသိဖြစ်ကုန်ကြတာပေါ့အဲ့ဒီရာဇဝတ်ကောင်တွေကတယောက်က Spider Stan ဆိုတဲ့ forum ကိုအမြဲကြည့်နေတာဒါက Spider-Man ကိုစောက်ကြည့်တဲ့သူတွေ fan တွေရှိတဲ့နေရာပေါ့ဒီရာဇဝတ်ကောင်တွေအတွက်တော့ Spider-Man ရဲ့စွမ်းအားအသစ်တွေကိုလေ့လာဖို့နေရာကောင်းတစ်ခုပဲလေအားလုံးက Spider-Man အသစ်အကြောင်းကြားဖို့ပဲမယ်ဒီလောက်ကျန်းတဲ့ဓာကြီးပါလာလိုက်မယ်လို့တော့ဘယ်သူမှမထင်ခဲ့ကြဘူးNightcrawler ကရန်သူတွေကိုနိုင်ပြီးတဲ့နောက်မှာလူတချို့ကတူနာလာပြီးတော့မင်းချောင်းငါကြားဖို့တဲ့ငါအတွက်$20တန်ပေါ်မှာလက်မှတ်ထိုးပေးပါအောင်ဆိုပြီးတော့တောင်းတာမျိုးတွေလုပ်ကြတယ်။အဲ့ဒီအချိန်မှာအမျိုးသမီးတယောက်တူနာရောက်လာပြီးတော့သူ့ကလေးပဲမှလဲလို့လာမေးပါတယ်။ဒီအမျိုးသမီးကနောက်ပိုင်းမှာအရေးကြီးကဏ္ဍတစ်ခုဖြစ်ပါလာမှာပါ။ဒီအချိန်မှာပဲ Sentinel စက်ရုပ်ကြီးကရောက်လာပါတယ်ဒီ Sentinel စက်ရုပ်ကြီးဆိုတာကတော့ Tony Stark ရဲ့ company ကိုတိမ်းပြီးတော့ Stark နည်းပညာနဲ့လုပ်ထားတဲ့ဒီဆောက်ထားတဲ့စက်ရုပ်တွေပဲဖြစ်တယ်ဒီစက်ရုပ်တွေကလုံးဝအရင်အထက်ကိုအစွမ်းထွက်ပြီးတော့ mutant တွေကို DNA စစ်ပြီးကိုရှာနိုင်ပါတယ်ပြောရမယ်ဆိုရင်ဒီဇက်လန်ကဘယ်အစလဲဆိုတော့ Fallout 8ဆိုတဲ့ comic ဇက်လန်အစပါတယ် Fallout 8ဆိုတဲ့ comic ဇက်လန်မှာဒီအဖွဲ့အစည်းတစ်ခုက mutant တွေ H-Man တွေရှိတဲ့ mutant တွေအဖွဲ့အစည်းကိုလိုက်လံဖမ်းဆီးတပ်ဖြတ်ပြီးတော့ဒီအဲ့ဒီအနေအကြားတွေကနေပြီးတော့ Nightcrawler ကလွတ်မြောက်လာပါတယ်ဇလန်ကိုပြန်ဆက်ရမယ်ဆိုရင် Nightcrawler နားမှာရှိတဲ့ထူးဆန်းတဲ့အတန်တစ်ခုကသူ့ကိုစိတ်လျှော့ဖို့ပြောပါတယ် Sentinel က scan ဖတ်လိုက်ပြီမယ် Nightcrawler ကို mutant အဖြစ်မတိလိုက်ပဲနဲ့ထွက်သွားရပါတယ်အဲ့ဒီနောက် Nightcrawler ကခိုးထုတ်ခံရတဲ့အင်္ဂါတွေကိုဆေးရုံစီ teleport လုပ်ပြီးပို့ပေးလိုက်ပါတယ်နောက်ပိုင်းတစ်ခုမှာ Peter Parker ရောက်လာပြီးတော့ Nightcrawler နဲ့စကားဆပြောပါတယ် Peter က Nightcrawler ကို Spider-Man အဖြစ်ဟန်ဆောင်ပြီး New York မှာကူညီနေတာကိုပြဿနာမရှိပေမဲ့ဒါကဘယ်လောက်ထိအချိန်ကြာမှလဲလို့တော့မေးခဲ့ပါတယ် Nightcrawler ကဘာလို့ဒီလိုဖြစ်နေရတာလဲဒါက Fallout 8ရဲ့အစပိုင်း Son of H မှာဖြစ်ခဲ့တာပါ Nightcrawler ကစိတ်ထိန်းချုပ်ခံရပြီးအစိုးရအရာရှိတွေကိုလူပေါင်းအလဲမှာတတ်ခဲ့ရပါတယ်ဒါ Orchis အဖွဲ့က mutant တွေကလူသားတွေကိုတတ်မဲ့သူတွေပါဆိုပြီးနာမည်ဖြတ်ဖို့လုပ်ခဲ့တာပါပြီးတော့ Nightcrawler ရဲ့ဓာတ်ကလည်းသူ့ရဲ့ hope မျောလင်းချက်အဖြစ်ပြောင်းလာတာပါသူ့နာက White Gremlin ကလည်း Legion ပေးခဲ့တဲ့လက်ဆောင်ဖြစ်ပြီးဒါက Sentinel တွေသူ့ကိုမမိအောင်ဖုံးကွယ်ပေးထားတဲ့တခုဒီတော့အရာလည်းဖြစ်ပါတယ်ဒီ Nightcrawler က Krakoa ကျွန်းတိုက်ခိုက်ခင်အချိန်မှာအဲ့ဒီမှာမရှိခဲ့လို့အခုလိုအရေးထဲကနေကူညီဖို့ကြိုးစားနေတာဖြစ်ပါတယ်နောက်ဆုံးမှာတော့ Orchis ဌာနချုပ်ပြပါတယ် mutant တွေကသူတို့ DNA ကိုဖုံးကွယ်ဖို့နီလန်ရှာတွေ့တော်ပြီဆိုတော့သူတို့ဘက်ကနေတိသွားပြီဒါကိုတိုက်ဖို့သူတို့ကတဟောင်းဆိုတဲ့ program ကိုပြန်စတင်ကြတယ်ဒီ program ကဘာလဲဆိုတော့ mutant တွေကိုပြန်ဖမ်းပြီးတော့မှအခြား mutant တွေကိုလိုက်ရှာခိုင်းတဲ့အစီအစဉ်ဖြစ်တယ်အဲ့ဒီထဲမှာ Spider-Man ရဲ့ရန်သူဟောင်းဖြစ်တဲ့ Vulture ကလည်းသူတို့နဲ့ပူးပေါင်းနေပြီးတော့ပုံးနေတဲ့ mutant တွေကိုအမဲလိုက်ဖို့လုပ်နေကြတာဖြစ်တယ်
ဒါကတကယ်ကိုမိုက်တဲ့ concept တစ်ခုလို့ပြောလို့ရတယ် August Fest ကအဲ့ဒီအချိန်မှာဘာပြောလဲဆိုတော့အခုလောလောဆယ်မှာ home program အဆင်သင့်မဖြစ်သေးဘူးဒါကြောင့် mutant တွေကိုလိုက်လံရှာဖွေနိုင်တဲ့အခြားတစ်ဖွဲ့ကိုတုံးချရမယ်ဆိုပြီးဆုံးဖြတ်လိုက်ကြတယ်ဆိုတော့ဒီအကြောင်းကိုမပြောခင်မှာခလေးပြောက်လို့အမြဲငိုနေတဲ့ပထမဆုံးကကျွန်တော်ပြောခဲ့တဲ့ main ကလေးအကြောင်းကိုတစ်ချက်လောက်ပြောလိုက်အောင်အဲ့ဒီအချိန်မှာ Central Park ထဲမှာ Nightcrawler ကတော့အခြေချအမြဲနေထိုင်တာပေါ့နော်အဲ့ဒီထဲမှာအမျိုးသမီးတယောက်လူတယောက်ကလူရက်ဖို့စူးစမ်းနေတာကိုသူတွေ့လိုက်ရတယ် Nightcrawler ကအချိန်မီရောက်လာပြီအဲ့ဒီလူအချက်ထဲနဲ့အလဲတိတ်လိုက်တာပါထူးခြားတာကအဲ့ဒီအမျိုးသမီးရဲ့ level မှာ August ကနေအများပြည်သူကိုရောင်းချတာတဲ့ mutant စမ်းတက်ဆက် mutant တွေကိုခြေရာခံတဲ့ဆက်လို့လည်းပြောလို့ရတာပေါ့နော်ဒါက August ရဲ့ Project Right Awake season ရဲ့တစ်စိတ်ပိုင်းလို့လည်းပြောလို့ရတယ်ဒါကအနီးနားမှာ mutant ရှိရင်အချက်ပေးဖို့နဲ့တာမန်လူတို့ကို mutant တွေရဲ့ရန်သူဖြစ်လာအောင် mutant တွေ့တာနဲ့တည်င်းပို့လာအောင်ဆိုတဲ့တွေးထုတ်ပေးတဲ့စနစ်တစ်ခုလို့လည်းပြောလို့ရတယ်ဒါမဲ့တကယ် crawler လက်ချက်နဲ့လဲကျတော့တဲ့လူရက်တူကပြန်ထလာတဲ့အချိန်မှာ Mr. Green အဖြစ်ပြောင်းလဲသွားတာပဲငါခလေးပမာလဲလို့អော်နေတဲ့အမျိုးသမီးက Mr. Green ဖြစ်နေတာပါဒါကဘာလို့မျက်လုံးပြူးသွားရတယ်လဲဆိုရင် Fall of 8အစမှာ Mr. Green ကအတက်ခံလိုက်ရပြီဖြစ်ပါ तू ကတကယ်တမ်းဆိုရင်တေနေရမှာပါဒါမဲ့ तू ကဘလို့လို့အတက်ရှင်နေတာလဲ तू ကိုယ်တိုင်တော့ तू ဘသူလဲဆိုတာမတိတော့တဲ့ပုံစံမျိုးဖြစ်နေပါတယ်နောက်ထပ် comment panel ရဲ့အဆုံးမှာတော့ Nightcrawler ကိုလိုက်ဖမ်းဖို့တာဝန်ပေးခံရတဲ့ကြေးစားအဖွဲ့တစ်ဖွဲ့ကိုပြပါတယ်။သူတို့က Silver Saber ရဲ့ White Bug အဖွဲ့ပါပဲ။လူအများစုက White Bug ကိုအထင်သေးကြပြီမယ်။အခု Orchis ရဲ့နီးပညာနဲ့အထောက်ပံ့တွေရလာတဲ့အခါမှာတော့သူတို့ကစောင်းဝမ်းကျန်းတဲ့ကြေးစားမှုဆိုကြီးတွေဖြစ်လာတယ်။ Silver Saber ကိုယ်တိုင်ကစိတ်ဝင်စားဖို့တိတ်မကောင်းဘူး။ White Bug ကတော့တကယ်ဆောင်ရမ်းမိုက်ပါတယ်။သူတို့က Wolverine ပဲဖြစ်ဖြစ် Magneto ဖြစ်ဖြစ် Professor X ကိုပဲဖြစ်ဖြစ်ပြစ်မှတ်ထားပြီးဆိုရင်ဘယ်တော့မှမလွတ်အောင်လုပ်တဲ့အဖွဲ့ပါအမြဲတမ်းပြစ်မှတ်ကိုရအောင်ဖမ်းနိုင်တဲ့အဖွဲ့လို့လည်းပြောလို့ရတာပေါ့နော်ဒါကြောင့် Nightcrawler နဲ့ White Bug တို့ဘာဆက်ဖြစ်မလဲဆိုတာစိတ်လှုပ်ရှားစရာပါပဲကျွန်တော်အခုပြောပြသွားတာကတော့ Uncanny Spider-Man issue number 1 comment အကြောင်းပြောသွားတာပေါ့နော်Nightcrawler တယောက် Spider-Man ဖြစ်လာရတဲ့အကြောင်းရင်းဆိုတော့ဒီ comic က issue အားလုံးပေါင်း5ခုရှိပါတယ်ကျွန်တော်အခုပြောပြသွားတာတော့ issue number 1ပဲဖြစ်ပါတယ်ဆိုတော့နောက်ထပ် comic issue လေးတွေစိတ်ဝင်စားတယ်ထပ်နားထောင်ခြင်းနဲ့ဆိုရင်ကျွန်တော်ရဲ့ Burmese Marvel channel လေးကို subscribe လုပ်ထားကြပါအောင်ဒါမှမဟုတ်သိကျင်တဲ့အကြောင်းအရာပဲဖြစ်ပြောစေချင်တဲ့အကြောင်းအရာပဲဖြစ် comment မှာတစ်ချက်လောက်မှတ်ပေးပါဆိုတော့ video လေးကိုဒီလောက်နဲ့ပဲရက်လိုက်အောင်